ကဲစီဇန်နဲ့ကုန်ပြီဆိုတော့ကျွန်တော်တို့အပိတ်ကနေပြန်စလို့ရမှာဖြစ်ပါတယ်ဘောနော်ကြားလို့မင်္ဂလာပါဘတ်ဂျီဂိမ်းရဲ့နေပြန်နေဖန်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ရဲ့ဖန်တွေကိုကျွန်တော်ဂိမ်းအကောင့်တစ်ခုလေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းဆိုတော့ဒီအကောင့်ကကျွန်တော်တို့မူတုံးနဲ့ချိန်ထားတဲ့အကောင့်ဖြစ်ပါတယ်ဆိုတော့ဒီအကောင့်ကိုကျွန်တော် မြန်မာငွေ3000ကျပ်နဲ့ရောက်မှာဖြစ်ပါတယ်ဘောနော်ဒါကြောင့်လို့ဒီအကောင့်ကိုကျွန်တော်စိတ်ဝင်စားပြီးမှဝယ်ယူခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Viber ဖုန်းနံပါတ် 记录建立带的声音，进入video，进入话，VPN来看密码，阿贝和进入当初来把的。耶，东东等，阿告嘛，进入hero个的almost进入对呀的，skin个的进入对呀东西那个，hero个对呀那些，skin个对呀东西那个，所以进入后头那嘛。 ยาเรดีคลอสกินเนี่ยใช่เดี๋ยวไฮเรนก็จุนรู้กลอรี่บ้านเนาะจุนรู้มัตติกกลอรี่บ้านมัตติกกลอรี่บ้านเนาะสรุปจุนรู้ดีฮีโร่ก็จุนรู้ออลมัสพิเดตตัวจังเบตเตอร์พอยต์นี่ก็เลยเลตติ้งจังงาเต็งนี่บ้าใช่นี่บีบ้านเนาะสรุปดีมาตะคุทูชาร์ก็จุนรู้วิวเชนเนี่ยบราดาร์อันนี้เนี่ย ဒီအကောင့်ဝယ်ယူလိုက်ပြီးနောက်ပိုင်းမှာမိမိရဲ့နံပါတ်နာမည်ကိုပြောင်းချင်နေဆိုရင်ကိုယ့်ရဲ့နာမည်ကိုပြောင်းချင်နေဆိုရင်ပြောင်းလို့ရမယ်ဒီ rename ကတစ်ကတ်ရှိတယ်ဒါတော့အင်မတန်တန်သားပဲเนาะ rename ကနာမည်ပြောင်းတဲ့ကတ်တစ်ခုရှိတယ်ပြီးရှင်ကျွန်တော်တို့ဒီမှာ MCN ကတ်3ကတ်ရှိတယ်ဆိုဒီအကောင့်မှာဘာတွေပါမလဲဆိုကျွန်တော်တို့တစ်ချက်တော့ကြည့်အောင် ဒါတော့ကျွန်တော်တို့နော်မယ်စကင်တွေပါဒါတော့ကျွန်တော်တို့နော်မယ်စကင်တွေပါကလင်ဗလန်တိုင်းစကင်ရှိတယ်ကလော့ဆမ်မာစကင်ရှိတယ်ကျွန်တော်ဖရန်ကိုဟယ်လိုဝင်းစကင်ရှိတယ်ကျွန်တော်တို့ဒီဖရန်ကိုစပယ်ရှယ်စကင်ရှိတယ်တာမုစပယ်ရှယ်စကင်ရှိတယ် Saber special skin ရှိတယ်ကျွန်တော်မတ်တစ်စပယ်ရှယ်ရှိတယ်ကျွန်တော်လပုစပယ်ရှယ်ရှိတယ်ဂျော်ဆန်စပယ်ရှယ်ရှိတယ်ကလော့စပယ်ရှယ်ဒါတော့ကျွန်တော်စီဇန်စကင်တွေပေါ့နော်အဒူရာခရစ်စမတ်စကင်ရှိတယ်မော်စကိုစတားလိုက်စကင်ရှိတယ်ကရီနာကေရှိတယ်ကျွန်တော်ယူရီနပ်စပယ်ရှယ်ရှိတယ် ဆိုတော့ဒါတွေပါပဲစကင်တွေကတော့ဒါတွေပါပဲဆိုတော့မြန်မာငွေ3000ကျပ်နဲ့ကျွန်တော်တို့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာ win rate ကိုတစ်ချက်တော့ကြည့်အောင်ကျွန်တော်တို့မှာ6ချောင်းချောင်းက913ပွဲ win rate ကကျွန်တော်64ပါရှိတယ်လပုကကျွန်တော်960ပွဲ win rate ကကျွန်တော်56 3ကတော့60 match ပွဲ 600 ကျွန်တော်တို့ win rate က 55 ဒါ win rate ဖြစ်ပါတယ်ဘောနော် ဒါ win rate ဖြစ်ပါတယ် ကဲ ဟုတ်ပြီ ကျွန်တော်တို့ အခု record ဘာတွေ ရှိတယ် တစ်ချက်တော့ကြည့်အောင် ဒီရီကော်ရှိတယ်နော်ဒီရီကော်ရှိတယ်ရီကော်တော့တိတ်ထူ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 တော့မရှိပါဘူးကျွန်တော်3000တန်3000တန်အကောက်လည်းဖြစ်တဲ့အတွက်ကြောင့်အီမော့ကလည်းဒါတွေပါပဲဒါပေမဲ့တစ်ခုထူချားတာကကျွန်တော်တို့ခါတိုင်းကျွန်တော်ရောင်းပေးတဲ့ဂိမ်းအကောက်ဆိုရင်ကျွန်တော်ဒီမှာနိမ့်ချိန်ကတ်မပါဘူးဒီနေ့မှာတော့ကျွန်တော်နိမ့်ချိန်ကတ်ပါတယ်ဆိုတော့ဘော်ဒါတော့အနေနဲ့ ကိုယ့်ရဲ့ဂိမ်းအကောက်ကိုကုနိုင်မင်းနဲ့ကျွန်တော်ချိန်ပြီးမှဆော့လို့ရပါတယ်ဘောနော်
Kau bi cunor video kat dalam bawah ni, di akau lihat cunor seorang zabi mah, wujud apa cunor semua, cunor ya vibe phone nampak gua layak bima, phone search cunor kau cunor di sapu cunor pilih gua layak bima wujud apa ni mana, alam cecut ini see you next video guys.